အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဘူးလျှို့ဝှက်စမ်းခြင်းအတန်ထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ်ကျွန်တော်ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့တင်ဆက်ပေးမှာကတော့ရှီယမျိုးကဗဟီဒီဆိုတဲ့ဘာသာပြန်စုံတော့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကတော့စာရေးဆရာကျော်ကျော်ဘာသာပြန်ရေးသားခဲ့တဲ့အာဂတာခရစ်စတီဝုထုတုဇာတ်လမ်းလေးတစ်ပုဒ်ဖြစ်ပါတယ်။ဟုတ်ကဲ့ရှီယမျိုးကဗဟီလီဆိုတဲ့စုံတော့ဇာတ်လမ်းအစအဆုံးကိုနားဆင်ခံစားကြည့်ကြပါဦးနော်။မစ္စတာပါကာပိုင်းလိုက်လာတဲ့လေရင်ငယ်ဟာပကတက်မှာခေတ္တရပ်နာပြီးတဲ့နောက်မနက်6နာရီမှာပါရှားယခုအီရန်နိုင်ငံသို့ဆက်လက်ပြီးပြန်တန်းပါတယ်။လေရင်ငယ်ရဲ့ခရီးတဲ့အတွက်နေရာဟာကက်ကက်တက်တက်ပဲဖြစ်ပါတယ်။ထိုင်ကုန်များကလည်းကျင်းပြီးတော့မစ္စတာပါကာပိုင်းဖို့ထိုင်ရတာဟာတသက်သက်သာတော့မရှိလာပြီ။သူနဲ့အတူအခြားခရီးသည်နှစ်ယောက်လည်းလိုက်ပါလာပါတယ်။စကားများပုံရတဲ့မျက်နှာနီနီနဲ့လူထွားကြီးတစ်ယောက်ရဲ့နောက်တစ်ယောက်ကတော့နှခမ်းကိုအမြဲစိတ်ထားတဲ့ပြက်သားပုံရတဲ့ခက်ပင်ပင်အမျိုးသမီးဖြစ်ပါတယ်။မစ္စတာပါကာပိုင်းကသူ့ရဲ့အကျိုးဆောင်လုပ်ငန်းကခိတ္တအနားယူတဲ့အနေနဲ့အပန်းဖြေခရီးထွက်လာခဲ့ခြင်းဖြစ်ပြီးတော့ခရီးစဉ်အတွင်းမှာသူ့အားအလုလာအံ့မာကိုမလူလားပြီသူ့ရဲ့ခရီးသွားဖို့နှစ်ယောက်ဟာသူ့ကိုအလုပ်ကိစ္စတော့မပြောကြပြီပင်ပင်မျိုးသမီးကအမေရိကန်ကလာတဲ့သာသနာပြုပုဂ္ဂိုလ်ဖြစ်ပြီးတော့အလုပ်ဟုသမျှကိုပျော်ပျော်လုပ်တတ်သူဖြစ်ပါတယ်မျက်နှာနီနီနဲ့လူကတော့ရေနံကုမ္ပဏီတစ်ခုရဲ့ကိုယ်စားလှယ်ဖြစ်ပါတယ်လေရင်မထွက်ခင်တည်းကစကားပြောဆိုကြရင်သူတို့အကြောင်းကိုတည်ထားခဲ့ရပါတယ်ကျွန်တော်ကတော့တာမန်ခရီးသွားတစ်ယောက်ပါပဲဗျာမစ္စတာပါကာပိုင်းကတော့သူ့အကြောင်းကိုအီးမျှလောက်ပဲဖော်ပြခဲ့ပါတယ်တီဟီရန်ရဲ့အစ်စပါဟန်ရဲ့နဲ့ရှီရက်တို့ကိုတွားလည်မလို့ပါထိုမျိုးများရဲ့နာမည်တွေကိုရေရွတ်ရတာဟာကဗျာဆန်တဲ့အတွက်မစ္စတာပါကာပိုင်းကမကြာခဏရေရွတ်လေးရှိပါတယ်လေရင်ပင်းကနေပြီးတော့အောက်ဘက်ကိုငုံကြည့်လိုက်တဲ့အခါတဲငန္နာရပြင်းပြန့်ကြီးကိုတွေ့ရပါတယ်လူမနေနိုင်တဲ့နေရာကြီးပေါများလှပါလားလို့တွေးမိပါတယ်ကာမနရှာလီစိတ်မှာပတ်စပို့များနဲ့အကောက်ခွန်ကိစ္စတွေကိုစစ်ဆေးရန်အတွက်လေရင်ကခိတ္တရက်နာရပါတယ်။မစ္စတာပါကာပိုင်းရဲ့အိတ်ကိုရှာပြီးတော့ဘူးငယ်တစ်ခုကိုစိတ်ဝင်စားနဲ့ကြည့်ကြပါတယ်။စိတ်ဆက်စွာကြည့်ပြီးတဲ့နောက်တော့မေးခွန်းတွေထုတ်ပါတယ်။ဒါပေမဲ့မစ္စတာပါကာပိုင်းကပါရှန်စကားကိုနားမလည်တဲ့အတွက်အခက်တွေ့နေပါတော့တယ်။ထိုးစင်မှာပဲလေရင်မှုကရုံးခန်းဘက်ကိုလျှောက်လာတော့မစ္စတာပါကာပိုင်းကသူ့ရဲ့အခက်ခဲကိုပြောပြီးအကူအညီတောင်းလိုက်ပါတယ်။လေရင်မှုကစပင်တီတီတက်တက်နဲ့ဂျာမန်တယောက်ဖြစ်ပါတယ်။နီလောင်ထားဟန်ရှိတဲ့မျက်နှာနဲ့မျက်လုံးပြများရှိတဲ့လူကျောလူခံတယောက်ဖြစ်ပါတယ်။တဆိတ်လောက်ကူညီပါလားဗျာ။ပါကာပိုင်းကဂျာမန်ဘာသာနဲ့ပြောလိုက်တော့လေရင်မှုကလည်းလူလူလလကူညီပေးပါတယ်။ဒါကရှူစည်းမှုန့်တွေပါဗျာ။ဒီစစ်စေးရေးပုဂ္ဂိုလ်တွေကိုရှင်းပြပေးပါလား။ဒီလိုပြောတာကိုလေရင်မှုကရုတ်တရက်နားမလည်တဲ့အတွက်ထက်မှန်မီရှင်းပြရပြန်ပါတယ်ဒီနောက်မှာသဘောပေါက်သွားမှာပါရှန်ဘာသာနဲ့အတိတ်ပဲပြန်ပြီးတော့အကောက်ကွန်အရာရှိလို့လဲထိုအခါမှဂျင်းနဲ့သွားကြပြီးရေရေမောမောနဲ့ခွင့်ပြုလိုက်ပါတယ်ခရီးသည်၃ဦးလုံးနေရာပြန်ယူပြီးတဲ့နောက်တော့လေရင်ကဆက်လက်ပြီးတော့ပြန်တက်ပါတယ်ဟာမန်တန်မြို့မှာချောစာအိတ်များချပြီးတော့ဆက်လက်ထွက်ခွာခဲ့တဲ့အခါမွန်လွဲတနအီမှာတော့တီဟီယန်လေစိတ်ကိုဆက်ရောက်ပါတယ်ထုံးစံအတိုင်းမဲ့အစစ်ဆေးခံရန်အတွက်လေစိတ်အဆောက်အအုံကိုသွားရပြန်ပါတယ်ဂျာမန်လေရင်မှုကဒီတစ်ချိန်မှာတော့သူမပြောရသေးမီအနားမှာခက်ပြဲမြုပ်နဲ့လာရက်နေပါတယ်ဒီလေစိတ်ကသက်ဆိုင်ရာတို့ကစစ်ဆေးမှုများပို့ပြီးရှုပ်ထွေးပါတယ်မစ္စတာပါကာပိုင်းကသက်ဆိုင်ရာတို့မေးမြန်းတာကိုကောင်းစွာနားမလည်ဘဲနဲ့အပြေပြေးလျက်ရှိပါတယ်ရှည်လျားတဲ့စစ်ဆေးမှုပြီးဆုံးလို့ထွက်လာတဲ့အခါတော့မစ္စတာပါကာပိုင်းကသူဖြေတဲ့ပုံဟာအဆင်ပြေမပြေမေးကြည့်တဲ့အခါလေရင်မှုကခင်ဗျားဖေနာမည်ပြီးတော့ကဘာလက်ခရီးတယ်လို့ခင်ဗျားဖြေခဲ့တယ်ခင်ဗျားအလုတ္တမုံကချားစ်အမိနာမည်ကပကတက်ခင်ဗျားလာတဲ့မျိုးကဟာရီရက်အားလုံးတလွဲတွေဖြစ်နေတာမို့ဘာပြဿနာများရှိနိုင်တယ်လဲဆိုပြီးမစ္စတာပါကာပိုင်းကမေးတဲ့အခါလေရင်မှုကဘာမှမဖြစ်နိုင်ပါဘူးဗျာအမေတခုအဖေတခုရရင်ပြီးတာပဲသူတို့ကလည်းအဲ့ဒါပဲလိုချင်တာထို့သူပြန်ပြောပါတယ်မစ္စတာပါကာပိုင်းကတီဟီရန်ကိုရောက်မှစိတ်ပြက်လက်ပြက်ဖြစ်ရပါတယ်တီဟီရန်ကသူထင်သလိုမဟုတ်ပဲခက်ဆန်လုံးနေတဲ့အတွက်ကြောင့်ပါပဲဒီအကြောင်းလေးကိုသူပြောချင်နေလို့ဟိုတယ်ကိုသူပြန်ရက်ရောက်ချင်း
လေယံမှုဟာရှစ်လကာနဲ့တွေ့လိုက်တဲ့အတွက်အဆင်ပြေသွားခဲ့ပါတယ်။သူကညစာအတူစားရန်ဖိတ်ခေါ်လိုက်တော့ဂျာမန်လေယံမှုကလည်းသဘောတူတဲ့အတွက်ထမင်းစားကန်ကိုသွားကြပါတယ်။စားတော့ပြီးကန်ဒီမှာလေယံမှုကသူ့ကိုမေးပါတယ်။ခင်ဗျားရှိရက်ကိုသွားအောင်ပါဘောနော်။သွားမှာဗျ။မနေ့ပြန်လေယံနဲ့ရှိရက်ကနေအစ်ပါဟန်နဲ့တီဟီရန်အပြန်မှာတော့ကားနဲ့ပဲပြန်မှာ။မနေ့ပြန်ရှိရက်ခီးစင်မှာခင်ဗျားပဲလေယံမောင်းမှာမဟုတ်လား။အာမဟုတ်ဘူးဗျ။ကျွန်တော်ကဗကတက်ကိုပြန်ရမယ်ခင်ဗျားဒီမှာနေတာကြာပြီလားပါကာပိုင်းကမီးတော့လေရင်မှုက3နှစ်ရှိပါပြီကျွန်တော်တို့လေရင်ကုမ္ပဏီထောင်တာကလည်း3နှစ်ပဲရှိသေးတာကိုအခုချိန်ထိတော့ချောချောမောမောပါပဲစပွဲတို့ကကော်ဖီပြည့်ပြည့်နှစ်ခွက်လာချပေးပါတယ်သူတို့နှစ်ယောက် secret ကိုစီတောက်ရင်းနဲ့စကားဆက်ပြောနေကြပါတယ်ကျွန်တော်ရဲ့ပထမဆုံးခရီးသည်တွေကအင်္ဂလိပ်အမျိုးသမီးနှစ်ယောက်ပြလေရင်မှုကတတိတရာပြန်ပြောပါတယ်ဟုတ်လားဟုတ်တယ်ဗျတယောက်ကတိတ်ချမ်းသာတယ်ခင်ဗျားတို့ရဲ့အစိုးရဝန်ကြီးတယောက်ရဲ့သမီးပေါ့လေဒီအီစတာကားလို့ခေါ်တယ်တော်တော်လေးချောပါတယ်ဒါပေမဲ့ယူနေကြတယ်ဗျယူနေတယ်ဟုတ်လားတွတ်တွတ်ခါယူနေတာပဲဗျရှိရက်ကဒေသခံအင်ကြီးကြီးတလုံးမှနေတယ်အရှိတိုင်းဝတ်စုံနေပဲဖြစ်တယ်ဗျနောက်ပြီးအနောက်တိုင်းသားမှန်သမျှသူ့အိမ်ကိုအလာမခံဘူးအဲ့ဒါချမ်းသာတဲ့ဂုဏ်သရေရှိအမျိုးသမီးတယောက်ရဲ့ဘဝတယ်ဗျတရှုပ်တလီအဲ့လိုနေတာမျိုးရှိပါတယ်ဗျာဒါပေမဲ့မစ္စတာပါကာပိုင်းရဲ့ဒီတယောက်ကတော့ယူကိုယူနေတာဗျာသူ့မျက်လုံးတွေကိုကြည့်ရင်သိနိုင်တယ်စစ်အတွင်းတော့ဟာကျွန်တော်ရေငုပ်သင်္ဘောကက်ပတင်ရဲ့မျက်လုံးတွေအတိုင်းပဲအခုအဲ့ဒီကက်ပတင်ကစိတ်ဒစစီယုံရောက်နေပြီမစ္စတာပါကာပိုင်းကစဉ်းစားနေပါတယ်သူကထိုအမျိုးသမီးကိုမှတ်မိပါတယ်လေဒီအီစတာဆိုတဲ့နာမည်ကမျိုးရိုးနာမည်ဖြစ်ပါတယ်သူရဲ့ဖခင်က Lord Michel Diva ဖြစ်ပါတယ်။သူပုဂ္ဂိုလ်ဟာပြည်ထရေးအတွင်းဝန်အဖြစ်နဲ့တာဝူယွန်နွေစင်မှာသူ့လက်အောက်၌ Mr. Parker ပိုင်းကအလုပ်လုပ်ခဲ့ပုံပါတယ်။သူသူဟာအပြာရောင်မျက်လုံးများနဲ့လူထွားကြီးဖြစ်ပါတယ်။သူ့ရဲ့ဇနီးဖြစ်တဲ့ Lady Michel Diva ကလည်းမျက်လုံးပြပြစပင်နဲ့နဲ့တည်းနဲ့ Irish ချော်ချောသူဖြစ်ပါတယ်။သူတို့နှစ်ယောက်စလုံးကကြည်ကောင်းပါတယ်။သူတို့ဟာအများသူငါလိုတာမန်မိသားစုဝင်များဖြစ်ပေမဲ့လည်းမျိုးရိုးထဲမှာတော့စိတ်ယောဂရှင်များရှိတယ်လို့သတင်းထွက်နေခဲ့ပူပါတယ်မျိုးဆက်တစ်ခုလုံပြီးမှယခုအခါထိုသတင်းကိုပို့ပြီးပြောနေကြပါတယ်လေယံမှုဟာရှယ်ကာကလည်းထိုသတင်းကိုပဲပြောနေပြန်ပါတယ်ဒါနဲ့နောက်အမျိုးသမီးတစ်ယောက်ကရောပါကာပိုင်းကလေယံမှုကိုမေးလိုက်ပါတယ်ဆုံးသွားရှာတယ်ဗျလေယံမှုရဲ့စွန့်နေတဲ့လေတံကြောင့်မစ္စတာပါကာပိုင်းကသူ့ကိုစိုက်ကြည့်လိုက်ပါတယ်လေယံမှုကဆက်ပြောပါတယ်ကျွန်တော်နှလုံးသားကိုလှုပ်ရှားစေခဲ့တဲ့သူလေကျွန်တော်အတော်ခံစားခဲ့ရတယ်။ကျွန်တော်မျက်စိထဲမှာတော့ तू ကအချောဆုံးပေါ့ဗျာ။တကယ်ချောတဲ့သူပါ။မြင်မြင်ချင်းဆွဲလန်းသွားရတာမျိုးခင်ဗျားသိပါလိမ့်မယ်။ပန်းမွင့်ကလေးတစ်ဖွင့်လို့တိတ်လှပါတဲ့ပန်းလေး။အခုတော့ကျွေသွားခဲ့ပါပြီ။ပြောပြီးတော့လေရင်မှုကတက်ပြင်းရှိုက်လိုက်ပါတယ်။ပြီးတော့ तू ကဆက်ပြောပြန်ပါတယ်။တခါတော့ကကျွန်တော်သူတို့စီသွားလိုက်ခဲ့မှုရယ်။ရှီရက်ကအိမ်ကိုပေါ့။လေဒီအီစတာကဖိတ်လို့ကျွန်တော်ကသွားတာပါ။ကျွန်တော်ရဲ့ပန်းမွင့်ကလေးကတော့တခုခုကြောက်နေတဲ့ပုံပဲကျွန်တော်သတိထားကြည့်မိတယ်ဘက်ကတက်ကနေကျွန်တော်နောက်တစ်ခေါက်ပြန်ရောက်လာတော့သတင်းစိုးကိုကြားရတော့တာပဲသူဆုံးပြီတဲ့ဟိုတယောက်ကတက်လိုက်တာပဲဖြစ်မှာပါ तू ကယူနေတာကိုဗျနောက်တည့်ရက်မုံလဲစားအချိန်မှာပါကာပိုင်းကရှီရက်မျိုးမြင်ကွင်းကိုပထမဆုံးအကြိမ်ဖြစ်မြင်ရပါတယ် तू စီးလာတဲ့လေရင်ကတောင်တန်းကြီးများအစင်းစင်းကိုဖြတ်ကျော်ပြီးတော့ပူပြင်းချောက်တွေ့တဲ့လူနေအင်ဂျီကင်းမဲ့တဲ့ယူမြောင်နေချောက်ကမ်းမတွေကိုလွန်လာနဲ့ရုတ်တရက်ဆိုသလိုရှီရက်မျိုးကမြင်ကွင်းထဲကိုဝင်ရောက်လာပါတယ်။ကျန်းတန်းချောက်တွေ့တဲ့ကြောက်ဆောင်ကြောက်တုံးများအလယ်မှာမြားစိမ်းရောင်ရတနာတပားကဲ့သို့ရှိနေပါတယ်။တီဟီရန်ကိုစိတ်ပြတ်ခဲ့တဲ့ပါကာပိုင်းကရှီရက်ကိုတော့သဘောကျသွားပါတယ်။ရှေးကျလွန်းတဲ့ဟိုတယ်ရှေးကျလွန်းတဲ့လမ်းအနေနဲ့သူ့ကိုစိတ်အနှောက်အယှက်မပေးဘဲရှီရက်မျိုးမှာ15ရက်ကြာကျင်းပမဲ့နှစ်တက်ကူပွဲတော်ကိုသူရောက်ရှိလာခြင်းဖြစ်ပါတယ်ထိုကာလဟာပါရှန်တို့ရဲ့အားလိုက်ရပဲဖြစ်ပါတယ်တရက်မှာတော့သူလည်းမျိုးပြင်ဘက်ကိုရောက်လာပါတယ်ကြပြာဆာဆူကြီးဟာစစ်ဤအုပ်ကူကိုတွားကြည့်ခြင်းပါပဲထိုမှအပြန်မှာတော့အိမ်တလုံးကိုသူစိတ်ဝင်စားကြည့်ခဲ့ရပါတယ်အပြာရောင်နှင်းစီရောင်နဲ့အဝါရောင်ကြွေပြားတွေကိုတစားဆင်ထားတဲ့အိမ်မှာအိမ်ပက်ပက်လင်မှာတော့ဥယျာဉ်ရှိပြီးနှင်းစီပင်လိမ္မော်ပင်တွေနဲ့စိမ့်ဆူစွာစိုက်ပျိုးထားပါတယ်ထိုညမှာသူကအင်္ဂလိပ်ကောင်စစ်ဝင်နဲ့ညစာစားပြီးထိုအိမ်အကြောင်းကိုစုံစမ်းကြည့်လိုက်ပါတယ်။ကောင်စစ်ဝင်ကလည်းသူသိချင်တာကိုပြောပြပါတယ်။
အတော်ဆွဲဆောင်မှုရှိတဲ့အိမ်ပဲဗျ။ဟုတ်တယ်မဟုတ်လား။အဲ့ဒါအရင်ကလူရစ်စတန်ဘရင်ခံဆောက်ခဲ့တာလေ။သူဒီမှာအုတ်ချုပ်တုံးစိတ်တန်းကြဆောက်ခဲ့တာပေါ့။အခုအဲ့ဒီအိမ်ကိုအင်္ဂလိပ်အမျိုးသမီးတယောက်ပိုင်နေ။ခင်ဗျားသူ့ကြောင့်ကြားဘူးမှာပေါ့လေ။ Lady Easter Car ဆိုတာပေါ့။လုံးဝယူသွန်းနေတာဗျ။တိုင်းရင်းသားတယောက်လိုကြင်ကြံနေထိုင်ပြီးတော့အင်္ဂလိပ်လူမျိုးဘယ်သူနဲ့မှအဆက်ဆံမလုပ်တော့ဘူး။ "तू ကအသက်ငယ်လားဗျ။"ဒီအတိုင်းယူနေတဲ့သူတယောက်အနေနဲ့တော့တိတ်ငယ်သေးတာပေါ့30လောက်ပဲရှိသေးတယ်အရင်ကသူနဲ့အတူနေတဲ့တခြားအင်္ဂလိပ်အမျိုးသမီးတယောက်ရှိသေးတယ်မဟုတ်လားဆုံးသွားတဲ့အမျိုးသမီးလေးဟုတ်တယ်ရှိခဲ့တယ်လွန်ခဲ့တဲ့3နှစ်လောက်ကပေါ့ကျွန်တော်ဒီယာရူးလက်ခံရပြီးနောက်တရက်မှပါပဲကျွန်တော်အရင်ကောင်စင်ဘုံကဆုံးသွားလို့ကျွန်တော်ကဒီရောက်လာတာဒါနဲ့အဲ့ဒီအမျိုးသမီးကဘလို့သေးတာတော့ဗျသူတို့အိမ်ပေါ်တဲ့လေတာဆောင်ကနေလိမ့်ကြတာLady Easter ရဲ့အကူလားအဖော်လားကျွန်တော်တော့မေ့နေတယ်။ तू ကမနှက်စာလင်ပန်းကိုယူလာတော့ခြေချော်ပြီးကြသွားတာပဲ။ကြောက်တုံးနဲ့ရိုက်ပြီးဥကောင်းကို꿰သွားတာ။ဘာမှလုပ်လို့မရတော့ဘူး။ तू နာမည်ကဘလို့ခေါ်လဲဗျ။ကင်းလို့ခေါ်တယ်ထင်တယ်။တော်တော်ချောတဲ့မိန်းကလေးပါပဲ။ဒါဖြင့် Lady Easter တော့စိတ်ပြတ်သွားမှာပေါ့။အဲ့ဒါတော့မသိဘူးဗျ။ तू ကတော်တော်ဆန်းတယ်။ကျွန်တော်တော့အကဲမခတ်တတ်ဘူး။မာနာကြီးတဲ့ပုံစံမျိုးပဲ။ပုံမှန်လူတယောက်နဲ့လည်းမတူသလိုပဲဗျ။မျက်လုံးနဲ့တည်းကအယောင်တောက်ပြီးခြောက်လှန့်သလိုဖြစ်နေတော့ကျွန်တော်တော့ခက်လန့်လန့်ဖြစ်မိသေးတယ်။ကောင်စီဘုံကရေရေမောမောနဲ့ပြောပြီးတော့ပါကာပိုင်းကိုလှမ်းကြည့်ပါတယ်။ပါကာပိုင်းကအတွေ့နဲ့နေသလိုငေးလို့နေပါတယ်။ Secret မိကြီးရဲ့တူကင်ထားတဲ့မိချစ်ကမိရလက်ကိုအပူဟတ်မှပဲရုတ်တရက်သူပြန်ပြီးသတိဝင်လာပါတယ်။ဒီနောက်ကောင်စီဘုံရဲ့အံ့အားသင့်သောပုံကိုကြည့်ပြီးတော့အတွေ့လွန်သားတယ်ဗျာ။သူတို့ပြုံးပြီးပြောလိုက်ပါတယ်ဒီနောက်တော့သူတို့လည်းတခြားကိစ္စများကိုဆက်ပြီးပြောကြပါတယ်ထို့ညမှာမစ္စတာပါကာပိုင်းကစာတစောင်ရေးပါတယ်စာရဲ့အတိတ်ပဲလေးနက်မှုရှိစေရန်မကြာခဏရက်ပြီးစဉ်းစားရပေမဲ့နောက်ဆုံးတော့ခရယူးယူးနဲ့ပဲရေးပြီးသွားပါတယ်မစ္စတာပါကာပိုင်းကလေဒီအီစတာအခင်မင်းလေးစားစွာနှုတ်ခွန်းဆက်သလျက်သူဒီဖာစ်ဟိုတယ်မှာတဲခူလျက်ရှိကြောင်းနဲ့နောက်၃ရက်အတွင်းလေဒီကတွေ့ဆုံဆွေးနွေးလို့မှလည်းအသင့်ရှိပါကြောင်းအသိပေးအပ်ပါသည်သူရဲ့လူသိများတဲ့သတင်းစာပါကြော်ညာဖြတ်ပိုင်းကိုလည်းကတ်ကြီးဖြင့်ညှက်ရိတ်ထည့်ပေးလိုက်ပါတယ်။ထိုကြော်ညာကတော့အောက်ပါအတိုင်းဖြစ်ပါတယ်။သင်ပျော်ရွှင်နေပါသလား။တကယ်လို့မပျော်ရွှင်ဘူးဆိုရင်တော့မစ္စတာပါကာပိုင်းနဲ့လာရောက်ဆွေးနွေးလှည့်ပါ။အမှတ်စက်ခွန်ရစ်မွန်လန်ဒီလောက်ဆိုရင်သဘောပေါက်မှာပါ။မစ္စတာပါကာပိုင်းကစဉ်းစားရင်သူ့ရဲ့ဇင်ကျလာတဲ့အိမ်ရာပေါ်ကိုလှည့်ပြီးဆက်တွေးနေပါတယ်။၃နှစ်တောင်ကြာသွားပြီပဲ။ဟုတ်တယ်ဒီကိစ္စရှင်းဖို့ကောင်းပြီနောက်တရက်၄နာရီခန့်မှာတော့သူ့စီကိုပြန်ချစာရောက်လာပါတယ်အင်္ဂလိပ်လိုမတက်တဲ့ပါရှန်အခိုင်းစေးတကူကယူလာပေးခြင်းဖြစ်ပါတယ်လေဒီအစ္စတာကာအားယခုည၉နာရီမှာမစ္စတာပိုင်းလာတွေ့ပြီဆိုရင်ဝမ်းမြောက်စွာကြိုဆိုပါလိမ့်မည်စာကိုဖတ်ပြီးတော့မစ္စတာပါကာပိုင်းပြုံးမိပါတယ်ညဘက်မှာသူရောက်သွားတဲ့အခါတော့စာလာပေးတဲ့အခိုင်းအစေးကပဲစောင့်ကြည့်နေပါတယ်သူ့ကိုမှောင်နေတဲ့ဥယျာဉ်ထဲကနေဖြတ်ခေါ်သွားပြီးအပြင်ကလေကားတစ်ခုကိုတက်လိုက်တဲ့အခါမှာတော့အိမ်အနောက်ဘက်လေသာဆောင်ပေါ်ကိုရောက်သွားပါတယ်။အိမ်နေရံနဲ့ကပ်ပြီးတော့ထိုင်ကုန်ကျဲတစ်ခုရှိနေပြီးထိုခုံပေါ်မှာဆွဲဆောင်မှုရှိလာတဲ့သူတို့ဦးထိုင်နေပါတယ်။ Lady Easter ဟာအရှိတိုင်းဝတ်ရုံကိုခြုံထားပြီးတော့ကြည့်ရတာဟာအရှိတိုင်းဟန်အလှကိုပို့ပြီးသဘောကျတဲ့အတွက်ထိုဝတ်စုံတွေကိုဝတ်နေဟန်ရှိပါတယ်။မာနကြီးပုံရတယ်လို့ကောင်စစ်ပုံကပြောခဲ့တာဟာတော့မှန်ပါလိမ့်မယ်။သူမရဲ့မေယိုကမြင့်နေပြီးတော့မြက်ခုံးနေဟာဂုံအစင်တန်းကြီးသူတယောက်ရဲ့ပုံကိုဖော်ပြနေပါတယ်။ရှင်ကမစ္စတာပါကာပိုင်းမဟုတ်လား။ထိုင်ပါ။သူမကခုရှင်အပူတစ်ခုကိုညွှန်ပြပါတယ်။လက်တကြွေမှာအယောင်တောက်တဲ့မြားကြောက်ကြီးတစ်လုံးကိုလက်စွပ်ဆင်ပြီးဝတ်ထားတာတွေ့ရပါတယ်။ဆွေစဉ်မျိုးဆက်လက်ဆင့်ကမ်းလာတဲ့ရတနာဖြစ်ဟန်ရှိပြီးတော့တန်ဖိုးအတော်များမယ်လို့ခန့်မှန်းရပါတယ်။ပါကာပိုင်းကသူမညွှန်ပြတဲ့နေရာမှာလေးလေးဆဆနဲ့ထိုင်လိုက်ပါတယ်။ဒါပေမဲ့သူ့ခန္ဓာကိုယ်နဲ့ကုရှင်ပေါ်မှာထိုင်ရတာတက်တောင့်တက်တာတော့မရှိပေ။အခိုင်းစီတူကကော်ဖီတစ်ခွက်ယူလာပါတယ်။ပါကာပိုင်းကကော်ဖီကိုနှစ်ချိတ်စွာတောက်ပါတယ်။အင်းရှင်အမျိုးသမီးဟာအရှိတိုင်းဆန်ဆန်နဲ့ဖြည်းဖြည်းမှန်မှန်နေထိုင်တတ်ပုံပေါ်ပါတယ်။ချက်ချင်းစကားမဆသေးပဲမျက်လုံးများကိုမှေးလျက်ကော်ဖီတောက်နေပါတယ်။အဆုံးမှာတော့သူတို့စကားပြောပြကြပါတယ်။ရှင်ကစိတ်မပျော်တဲ့သူတွေကိုကူညီနေတာပေါ့။ရှင်ကြော်ညာမှာပါတဲ့အတိုင်းပဲလားဟုတ်ပါတယ်ဗျဒါနဲ့ရှင်အဲ့ဒီကြော်ညာဂျမစီကိုဘာလို့ပို့တာလဲအဲ့ဒါကရှင်ခကြီးထွက်တဲ့အခါအလုပ်လုပ်တဲ့နီးလန်းလား
သူမရဲ့လေးတံမှာဆွဆွဲအပြစ်တင်ဟန်ပါနေပေမဲ့လေပါကပိုင်းကတော့မတိဟန်ဆောင်လိုက်ပါတယ်ပြီးတော့ပါကပိုင်းကရိုးရိုးပဲပြန်ဖြေပါတယ်မဟုတ်ပါဘူးကျွန်တော်ခကြီးထွက်လာတဲ့အကြောင်းရင်းကအလုတ်ကနေအားလိုက်ရယူပြီးတော့အပန်းဖြေဖို့ပဲဒါဖြစ်လေဘာကြောင့်ဒီကြောင်ညာကိုကျမစီပို့တာလဲဘာကြောင့်လဲဆိုတော့ဗျာလေဒီကမပြောမရှင်ဖြစ်နေတယ်လို့စိတ်ထဲကယုံကြည်စရာအကြောင်းရှိနေလို့ပဲဒီနောက်တော့ခေတ္တမြတ်တိတ်ဆိတ်သွားပြီးပါကပိုင်းကလည်းတိကျင်စိတ်ပိုကဲနေပါတယ်ရှင်ကလူတယောက်ဟာကဘာကြီးကိုစွန့်ခွာခဲ့ရင်ကျမနေတယ်လို့ကို့အမျိုးကို့နိုင်ငံနဲ့အဆက်အသွယ်ဖြတ်ထားရင်မပြောမရှင်ဖြစ်နေရမယ်လို့ယူဆထားတာကိုဝမ်းနေတာတို့စိတ်ပြတ်တာတို့ကြောင့်ကျမထွက်ပြေးလာတယ်လို့ရှင်ကထင်နေတယ်ပေါ့လေကောင်းပြီလေဘယ်လိုပြောရမလဲအင်္ဂလန်မှာကျမဟာရေထဲကဆေထားတဲ့ငါလိုပဲရှင်ဒီမှာကျတော့ကျမကိုကိုကိုပိုင်နေအရှိတန်းကိုကျမဆွဆွဲလန်းလန်းသဘောကြတယ်အားလုံးကိုစွန့်ခွာပြီးဒီလာနေရတာကျမပြောတယ်ဒါအောင်ရှင်နားလည်မှာမဟုတ်ပါဘူးရှင်ကတော့ကျမကိုယူနေပြီလို့ထင်ပါပဲခင်ဗျမယူပါဘူးဗျပါကပိုင်းကထိုသူပြန်ပြောပါတယ်သူ့ရဲ့လေတံမှာကောင်းစွာတည်ကြတဲ့အာမခံချက်ပါနေပါတယ်သူမကပါကပိုင်းကိုအကဲခန့်ဟန်နဲ့ကြည့်လိုက်ပြီးလူတိုင်းကတော့ကျမကိုအယူလို့ပြောကြတာပဲယူနေရင်တော့လေတီးတီးတန်းတန်းဖြစ်ပြီးလွတ်လပ်တယ်ရှင်ကျမကောင်းကောင်းကြီးပြောတာပေါ့ဒါနဲ့တော့ခင်ဗျားကျွန်တော်ဒီလာဖို့ခေါ်သေးတယ်ပေါ့လေပါကပိုင်းကပြန်မီးလိုက်ပါတယ်ဒါကတော့ရှင်ရှင်ကိုတွေ့ကျင်စိတ်ဖြစ်လာလို့ခေါ်တယ်ဆိုတာကျမဝန်ခံပါတယ်နောက်ပြီးကျမအင်္ဂလန်ကိုပြန်မသွားချင်ပေမဲ့အဲ့ဒီမှာဘာတွေဖြစ်နေတယ်ဆိုတာတခါတရံတော့သိချင်လာတာပေါ့အော်ဟုတ်ပါပြီဗျာခင်ဗျားကျင်လဲခဲ့ဘူးတဲ့ကဘာအကြောင်းပေါ့သူမကလည်းကောင်းညှိပြီးတော့ပါကပိုင်းစကားကိုအတိအမှန်ပြပါတယ်။ပါကပိုင်းကသူမသိကျင်တဲ့အကြောင်းတွေကိုစတင်ပြောပြပါတယ်။သူ့အတန်ဟာအေးစေးတည်ငြိမ်ပြီးတော့နားထောင်ကောင်းအောင်ပြောနိုင်ပါတယ်။တခါတရံမှာစိတ်ဝင်စားစရာကိစ္စတွေကိုလေးတန်းကိုမြှင့်လျက်နှိမ့်လျက်ပြောတတ်ပါတယ်။သူကလန်ဒန်အကြောင်းကိုစုံလင်စွာပြောပြပါတယ်။အဖွဲ့အစည်းများရဲ့သတင်းစုံ၊ကြော်ကြားတဲ့လူကုန်တဲ့အမျိုးသားအမျိုးသမီးများ၊စားသောက်ဆိုင်သင်များနဲ့ညကပွဲများ၊မြင်းပွဲများ၊အမဲလိုက်အဖွဲ့များနဲ့ကြည့်ရလူရန်ကားများအကြောင်းလို့ကိုပါထည့်ပြောပါတယ်။ဒါအပြင်ဖက်ရှင်သစ်များလမ်းကျင်းများရှိဆိုင်ကလေးများအလောင်းစားလုပ်နိုင်တဲ့နေရာများတော့ပါဝင်ပါတယ်။ဒီနောက်တော့ရုပ်ရှင်နဲ့ပြဆက်သတင်းများလူနေအိမ်သစ်များပန်းမျိုးစုံနဲ့ဥယျာဉ်ဖန်တီးခြင်းတို့အပြင်ညနေဘက်မှာဘတ်စကားနဲ့တိုက်ရထားများအသုံးပြုပြီးတော့လူတွေတုတ်တုတ်သွားလာကြပုံမိသားစုများပေါင်းစည်းပြီးအခမ်းအနားကျင်းပကြပုံအဆရှိတဲ့အင်္ဂလိပ်မိသားစုတို့ရဲ့အပြုမူတွေကိုစုံလင်အောင်ပြောပြပါတယ်။အသိမြင့်ကြကြနဲ့အချက်လက်တို့ကိုလိမ္မာပါနတ်စွာစီစဉ်ပြောဆိုပုံဟာအလွန်စိတ်ဝင်စားစရာကောင်းပါလေ။ Lady Easter ကသူပြောသမျှကိုတွေ့တွေ့ငင်းငင်းနဲ့နားထောင်နေပါလေ။အခုခါမှာသူမရဲ့မာနကြီးဟန်ထောင်လွှားဟန်တို့ဟာပျောက်ွယ်သွားခဲ့ပါပြီ။ပါပြင်မှာမျက်ရည်များစီးကျလျက်နဲ့နားထောင်နေပါလေ။ပါကာပိုင်းရဲ့စကားအဆုံးမှာတော့သူမရဲ့ဟန်ဆောင်မှုတို့ကင်းကွာသွားပြီးပွင့်လင်းစွာငိုချလိုက်ပါတော့တယ်။ပါကာပိုင်းကတော့တိတ်ဆိတ်စွာစောင့်ကြည့်နေပါလေ။သူ့ရဲ့မျက်နှာမှာစမ်းသက်ချက်တစ်ခုကိုအောင်အောင်မြင်မြင်လှုပ်လိုက်နိုင်တယ်လို့ကြေနပ်နေပါတယ်ရှင်ကူကြေနပ်ပြီလားသူမကထိုးသို့မေးတဲ့အခါပါကာပိုင်းကကြေနပ်ပြီပဲဆိုပါတော့ဗျာကျမဘယ်လိုလုပ်သီးခံနိုင်မလဲဒီနေရာကဘယ်တော့မှပြန်ထွက်လို့မရဘူးဘယ်သူကမှပြန်တွေ့လို့မရဘူးသူမကညှစ်ထုတ်လိုက်တဲ့အတန်မျိုးနဲ့អော်ပြောပါတယ်ကဲလေရှင်ကဘာဖြစ်လို့ပြန်မမေးတာလဲအိမ်ပြန်ချင်းရင်ဘာလို့မပြန်လဲလို့ကျမကဘာလို့မမေးတာလဲပါကပိုင်းကခေါင်းခါပြီးပြန်ဖြေပါတယ်မမေးပါဘူးဗျာအဲ့ဒါခင်ဗျားတို့အသိလွယ်တဲ့အလုံးမှမဟုတ်ပဲဒီစကားကိုကြားတော့သူမရဲ့မျက်လုံးမှာပထမဆုံးအချိန်ဖြင့်ကြောက်ရွံ့ထိတ်လန့်ဟန်ကိုတွေ့ရပါတယ်ကျမဘာကြောင့်ပြန်မသွားနိုင်တာကိုရှင်သိနေတာလားကျွန်တော်သိတယ်လို့ထင်ပါတယ်ဗျာဒါဆိုရင်တော့ရှင်မှားပြီကျမပြန်မသွားနိုင်တဲ့အကြောင်းရင်းကိုရှင်ဘယ်လိုမှစဉ်းစားလို့ရမှာမဟုတ်ဘူးကျွန်တော်မစဉ်းစားပါဘူးပါကပိုင်းကပြန်ပြောလိုက်ပါတယ်ကျွန်တော်လ ీల ကြည့်ရှိတယ်အဲ့ဒီနောက်ခွဲချမ်းစိတ်ဖြာတယ်သူမကတော့ခေါင်းကိုခါပါတယ်ရှင်ဘာတစ်ခုမှမသိပါဘူးဒါဖြင့်လည်းခင်ဗျားယုံအောင်ကျွန်တော်ပြောပြရတော့မှာပေါ့ Lady Easter ခင်ဗျားဒီကိုလာတော့ကလေရင်နဲ့လာတာမဟုတ်လားပကတက်ကနေဂျာမန်လေချောင်းလိုက်နေလीဟုတ်ပါတယ်ဘာဖြစ်လို့လဲအော်အဲ့ဒီတော့ဟာရှာလကာဆိုတဲ့လေရင်မှုငယ်ငယ်တယောက်မောင်းခဲ့တာပေါ့နောက်ပိုင်းခင်ဗျားနဲ့တွေ့ရအောင်သူဒီကိုရောက်လာခဲ့တယ်လीဟုတ်ပါတယ်နောက်ပြီးခင်ဗျားမှာမိတ်ဆွေလားအဖော်လားဆုံးသွားတဲ့အမျိုးသမီးတယောက်လည်းရှိခဲ့တယ်ကျမအဖော်ပါဒါဖြင့်သူ့နာမည်ကမြူရီယယ်ကင်းပါ
ခင်ဗျားဖော်မြူရီရဲ့ကင်းကိုခင်ဗျားသဘောကျရဲ့လားသဘောကျရဲ့လားဆိုတာဘာလို့ဆိုလိုတာလဲရှင်သူမကစကားရက်ပြီးဆက်ပြောရန်စဉ်းစားနေပါတယ်ပြီးမှသူမကမြူရီရဲ့ကင်းကကျမအတွက်အသုံးဝင်ပါတယ်ဝင်းဝင်းထက်ထက်ပြောလိုက်တဲ့သူမစကားကြောင့်သူမနဲ့ပတ်သက်ပြီးကောင်စိတ်ဝင်ရဲ့မှတ်ချက်ကိုပါကပိုင်းသတိရမိပါတယ်ပုံမှန်လူတစ်ယောက်နဲ့မတူတလို့ပဲဟူသောမှတ်ချက်ဖြစ်ပါတယ်အဲ့တော့မြူရီရဲ့ကင်းတည်သွားတာကိုခင်ဗျားဝန်းနေသလားဒါကတော့လေဒီမှာမစ္စတာပါကာပိုင်ဒါရီကိုပြောနေစရာလိုလို့လားသူမကစိတ်ဆူစွာပြောပါတယ်ထို့နောက်ပါကာပိုင်ပြန်ဖြေမဲ့စကားကိုမဆောင်မဲရှင်နဲ့စကားပြောလို့တော့ကောင်းပါရဲ့ဒါပေမဲ့ကျမပင်ပန်းနေပြီဒီတော့အတိုင်းမင်းဆွေးနေကဘလောက်ကြတယ်ဆိုတာသာပြောပါဒါပေမဲ့ပါကာပိုင်ကတော့မလှုပ်ပါသူကပြန်မိဟန်ကိုလုံးဝမပြဘဲအေးအေးဆေးဆေးဆက်မိပါတယ်မြူရီယကင်းတည်ပြီးတဲ့ကဟာရှာလကခင်ဗျားကိုလာမတွေ့တော့ဘူးနော်ဆိုပါစို့ဗျာသူခင်ဗျားကိုလာတွေ့မယ်ဆိုရင်ရောခင်ဗျားလက်ခံပါလားလက်မခံဘူးရှင်ပြက်ပြက်သားသားကိုညင်းတာပါပဲလားဟုတ်တယ်ပြက်ပြက်သားသားပဲဟာရှာလကကိုဒီလာခွင့်မပြုနိုင်ဘူးဟုတ်ပါပြီလေခင်ဗျားဒီလိုပဲပြောရတော့မှာပေါ့တခြားပြောစရာမှမရှိပဲကိုရှင်ပြောတာကိုကျွန်မနားမလည်ဘူးဒီမှာလေဒီအီစတာခင်ဗျားသိရဲ့လားအဲ့ဒီလေရင်မှုလေးရှာလကကမြူရီယကင်းနဲ့ချစ်ကြိုက်နေတယ်ဆိုတာကိုလေသူကဆွေးလန်းတတ်တဲ့လူငယ်တရားဗျာအခုထိသူ့ရဲ့မေတ္တာသူ့နှလုံးသားထဲမှာရှင်သန်နေတော့မယ်ဟုတ်ရဲ့လားရှင်အခုချိန်ထိအောင်မို့လေသူမကတိုးတိုးလေးပြန်မိလိုက်ပါတယ်အဲ့ဒီမြူရီယကင်းဆိုတဲ့မိန်ကလေးကဘလို့ပုံလဲဗျာပါကာပိုင်းကမေးတော့သူမကဘလို့ပုံလဲဆိုတာဘာလို့မေးတာလဲရှင်ကျမဘလို့လုပ်သိမှာလဲဘောခင်ဗျားသူ့ကိုမကြာခဏကြည့်ခဲ့ဘူးမှာဗောမစ္စတာပါကာပိုင်းကခက်အေးအေးပြောလိုက်တော့လေဒီအီစတာကอ๋อเอราล่ะ तू อ่ะอตอช่อได้เมนคลีมาเว้ยดาဖြင့်ခင်ဗျားအွယ်လောက်ပဲလားဟုတ်တယ်ကျမနဲ့အသက်တူတူလောက်ပါပဲဒါနဲ့ရှင်ရှာလ်ကာကသူ့ကိုသတိရနေတော့မယ်ဆိုတာရှင်ကဘယ်လိုလုပ်သိလဲဩဘယ်လိုသိလဲဆိုတော့ရှာလ်ကာကိုယ်တိုင်ဖွင့်ပြောတာကို तू อ่ะอตอซွေးလန်းတတ်တဲ့လူငယ်တယောက်လေအဲ့ဒီအကြောင်းကို तू ခံစားနေရတဲ့အတိုင်းပြောခြင်းလို့ကိုကျွန်တော်ကိုပြောပြခဲ့တာပဲသူချစ်တဲ့မိန်းကလေးတည်သွားရတဲ့အတွက်သူတိတ်စိတ်ထိခိုက်နေတာအမှန်ပဲဗျာလေဒီအီစတာကထိုင်ရာကနေထားရလိုက်ပါတယ်ရှင်ကကျမတတ်တယ်လို့ထင်နေတာလားမထင်ပါဘူးမိန်းကလေးရယ်မင်းသူ့ကိုတတ်တယ်လို့ငါမထင်ပါဘူးဒါကြောင့်လဲမင်းအနေနဲ့ဟန်ဆောင်နေတဲ့အလို့ကိုမြ мян ရက်ပြီးတော့အိမ်ပြန်တာအကောင်းဆုံးပဲလို့ငါပြောချင်တယ်ဟန်ဆောင်နေတယ်ရှင်ဘာလို့ဆိုလိုတာလဲအမှန်တော့မင်းအတွေ့လဲနေတာပဲမင်းတွေးပုံကတိတ်လွဲနေတယ်။မင်းဟာမင်းရဲ့အလုပ်ရှင်ကိုတတ်တယ်လို့ဆူဆွဲခံရမယ်လို့ထင်နေတယ်မဟုတ်လား။မင်းကလေးကစက္ကနဲ့တုံလှုပ်သွားပါတယ်။ပါကာပိုင်းကလည်းသူ့ရဲ့စကားကိုဆက်ပြောပါတယ်။မင်းဟာလေဒီအီစာကားမဟုတ်ဘူးဆိုတာဒီလိုမလာခင်နဲ့ကငါသိခဲ့ပြီးပြီ။ဒါပေမဲ့ပူပြီးတေချာအောင်မင်းကိုစမ်းကြည့်ခဲ့တယ်။လန်ဒန်အကြောင်းမင်းကိုပြောပြနေတော့မင်းဘလို့တုံ့ပြန်တယ်လဲဆိုတာငါအကဲခန့်နေတာ။ငါပြောတဲ့တလျှောက်လုံးမှာမင်းကလေဒီအီစတာကားအနေနဲ့မဟုတ်ပဲမြူရီယကင်းအနေနဲ့တုံ့ပြန်ခဲ့တယ်။အိမ်ဆိုင်လေးတွေရုပ်ရှင်ရုံတွေပန်းချံအစ်တွေဘတ်စကာတိုက်ရထားတွေအဲ့ဒါတွေအားလုံးမင်းစိတ်ဝင်စားတဲ့အာယုံစိုက်ခဲ့တယ်။အထက်တန်းလွာကသတင်းတွေညကလက်အစ်တွေမင်းပွဲတွေကိုတော့မင်းစိတ်ဝင်စားခဲ့ဘူး။ကိုနဲ့မဆိုင်သလိုပဲတုံ့ပြန်ခဲ့တယ်လေ။ပါကာပိုင်းရဲ့အတန်ဟာပုံမူပြော့ပြောင်းလာပြီးတော့ဖခင်တယောက်ရဲ့နှစ်သိမ့်အားပေးမှုမျိုးဖြစ်လာပါတယ်။မင်းထိုင်ပြီးတော့ငါ့ကိုဖိခဲ့တယ်များပြောပြပါမင်းလေဒီအီစတာကားကိုမတတ်ခဲ့ဘူးဒါပေမဲ့လူတတ်မှုနဲ့ဆွတ်ဆွဲခံရမယ်လို့မင်းထင်နေတယ်ဒီတော့ဘာပဲဖြစ်ဖြစ်ဖိခဲ့တယ်များကိုအမှန်တိုင်းပြောပြစမ်းပါသူမကရှည်လျားစွာအသက်ရှူလိုက်ပါတယ်ဒီနောက်မှာခုံမော်ကိုပြန်ထိုင်လိုက်ပြီးတော့အဖြစ်အပျက်ကိုစပြောပါတယ်ကျမအစပြောမှဖြစ်မယ်ကျမကလေဒီအီစတာကားကိုကြောက်ရွံ့ခဲ့ရတယ်သူကနည်းနည်းစိတ်ဖောက်ပြန်နေတာကိုဒီလိုလာတော့ကျမကိုကခေါ်လာတယ်ကျမကပြောစရာကောင်းပါပဲဆိုပြီးတိတ်ဝန်းတာခဲ့တာပေါ့အဲ့ဒါကျမမှားတာပဲလန်ဒန်မှာတော့လည်း तू ကရင်မောင်းတယောက်ကိုတစ်ဖက်သက်ကြိုက်ခဲ့တယ် तू ကယောက်ျားလေးကိုဆွတ်လိုက်တွဲကျင်တက်တဲ့သူကိုရင်မောင်းကတော့သူ့ကိုဂရုတောင်မဆိုင်ဘူးအဲ့ဒီကိစ္စသူ့အပေါင်းအသင်းတွေတိသွားပြီးသူ့ကိုရစရာမရှိအောင်ပြောကြတာပေါ့ဒါနဲ့ तू လည်းမိသားစုကိုစွန့်ခွာခဲ့ပြီးဒီရောက်လာတာပဲရောက်စမှာတော့အထီးကျန်ဖြစ်နေတယ်လို့ထင်ရတာပါပဲဒါပေမဲ့မကြခင်အမူအရာတွေပြောင်းလာတယ်အဲ့ဒီနောက်လေရင်မှုဟာရှာလကာကို तू ကဆွဲဆောင်လို့ရပဲကျမစီလာတဲ့လေရင်မှုကို तू ကသူ့ကိုကြိုက်လို့လာတယ်လို့ထင်နေတယ်လीနောက်တော့လေရင်မှုကသူ့ကိုရှင်းရှင်းပဲဖွင့်ပြလိုက်တယ်ဒီနောက်ပိုင်း तू ကျမကိုမဲတော့တာပဲ
ကြောက်စရာလည်းကောင်းတယ်။ तू ကကျမကိုဘယ်တော့မှအိမ်မပြန်ရဘူး။ကျမဟာသူ့ရဲ့အခိုင်အစီ၊သူ့ရဲ့ဩဇာကံ။ကျမရဲ့တည်ရရှင်ရေးဟာ तू စီမံတဲ့အတိုင်းဖြစ်ရမယ်လို့ပြောလာတယ်။ပြောစကားကိုနားထောင်နေပြီးတော့ပါကာပိုင်းကကောင်းညှိနှိုင်ပါတယ်။အခြေအနေမှန်ကိုကောင်းစွာမြင်နိုင်ပါပြီ။လေဒီအီစတာကစိတ်ကောင်းတဲ့စိတ်ယူနေတဲ့မိကိုတဖြည်းဖြည်းကြော်ဖြတ်နေသူဖြစ်ပါတယ်။သူ့မိသားစုတွေကအချို့ဖြစ်ခဲ့သလိုပါပဲ။ဒီနောက်ကြောက်ရွံ့နေတဲ့မိန်းကလေးတယောက်ဘ ഹു တုတနေပြီးဘာမှမဆိုပြောတိုင်းယုံတတ်သူ။ဒါပေမဲ့ဒီနေ့မှာတော့ကျမပောက်ကွဲတော့တာပဲ။ကျမသူ့ကိုယဉ်ဆိုင်ပြီးပြောလိုက်တယ်။ကျမကိုဒုက္ခပေးရင်မခံဘူး။ကျမကသူ့ထက်ပိုတန်တယ်။ကျမသူ့ကိုအိမ်ပေါ်ကနေပြစ်ချနိုင်တယ်လို့ပြောလိုက်တယ်။အဲ့ဒီတော့သူကြောက်သွားတယ်။တကယ်ကြောက်သွားတာ။ကျမကိုအနေနဲ့မရှိတဲ့ယုံကလေးလို့ထင်မနေနဲ့လို့ပြောပြီးကျမသူ့နာကိုတိုးသွားတယ်။ကျမသူ့အနေနဲ့ပြုတ်မယ်ထင်ပြီးတော့ तू ကနောက်ဆုတ်ဆုတ်ရင်းနဲ့လေးသားဆောင်ကနေလိမ့်ချသွားတာပဲ။ညူရီယာကင်းကပြောရင်းနဲ့မျက်နှာကိုလက်နဲ့အုပ်ပြီးငိုနေပါတယ်။အဲ့ဒီနောက်ကပါကာပိုင်းကငြင်းငြင်းသာသာမေးလိုက်ပါတယ်။ကျမဘာလို့ရမှမသိဘူး။လူတွေကကျမသူ့ကိုတွန်းချလိုက်တယ်လို့ထင်ကြမှာပဲ။အဖြစ်မှန်ကိုဘယ်သူမှယုံကြမှာမဟုတ်ဘူး။ကျမထောင်ထဲသွားရတော့မယ်လို့ထင်လိုက်မိတယ်။အဲ့ဒီတော့သူ့အစားကျမသာတည်သွားရင်ကောင်းပါပဲဆိုတဲ့အတွေ့အဝင်လာတယ်လေ။အစ်စ်ရောက်လာတဲ့ဗြိတိရှားကောင်စိမောင်ကလည်းကျမတို့နှစ်ယောက်ကိုမမြင်ဘူးသေးဘူး။တယောက်ကတည်သွားပြီ။အခိုင်းအစီတွေကိုတော့ကျမမစိုးရိမ်ဘူး။သူတို့မျက်စိထဲမှာကျမတို့ကနှစ်ယောက်စလုံးယူနေတဲ့အင်္ဂလိပ်မာတွေပဲ။ကျမသူတို့ကိုလက်ဆောင်တွေဝေပေးခဲ့တယ်။နောက်ကောင်စိမောင်ရောက်လာတဲ့အခါကျမကလေဒီအီစတာအဖြစ်နဲ့သူ့ကိုဆက်ဆံခဲ့တယ်။ကျမလက်မှာလည်းလေဒီရဲ့လက်ဆုပ်ဝတ်ထားတာကိုကောင်စိတ်ဝင်ကအဆအဆအယယာစီစဉ်ပေးပါတယ်။ဘယ်သူမှလည်းတန်တရားမရှိကြပါဘူး။ပါကာပိုင်းကခြေနဲ့စွာကောင်းညှိလိုက်ပါတယ်။ထင်ရှားတဲ့နာမည်တစ်ခုရဲ့ဂုဏ်ကျေးဇူးပါပဲ။လေဒီအီစတာကားဟာတွတ်တွတ်လေယူကောင်ယူနေပြီမဲ့။သူမရဲ့နာမည်ကတော့အလေးထားရစေဖြစ်ပါတယ်။အဲ့ဒီနောက်ကျမလည်းဒီလိုမလုပ်ခဲ့သင့်ဘူးလို့စဉ်းစားမိတယ်။မြူရီယန်ကင်းကဆက်ပြီးပြောပါတယ်။ကျမကိုယ့်ကိုယ်ကိုယူနေပြီလို့ထင်လာတယ်။ဒီမှာပဲဒီလိုပုံစံနဲ့ဆက်နေရတာကိုကျမစိတ်ပြက်လာတယ်။ခုချိန်မှာအမှန်ကိုဝန်ခံလိုက်ရင်လေကျမကိုလူသက်သမားလို့ပို့ပြီးထင်ကြတော့မယ်။မစ္စတာပါကာပိုင်းရဲ့ကျမဘာဆက်လုပ်ရမလဲ။ပါကာပိုင်းကမတ်တက်ရက်လိုက်ပါတယ်။ဘာဆက်လုပ်ရမလဲဆိုတော့အခုငါနဲ့အတူကောင်းစိတ်ဝင်စီလိုက်ခဲ့ပါ။ तू ကကျင်နာတတ်တဲ့လူတစ်ယောက်ပဲ။စစ်စစ်မင်းမျက်နှာတွေတော့ရှိမှာပေါ့ကွာ။အဆဆရရအဆင်ပြေပြေနဲ့ပြီးသွားပါလိမ့်မယ်လို့တော့ငါမပြောလို့ပါဘူး။ဒါပေမဲ့မင်းကြိုးစင်မတက်ရဘူးကတော့သိကြတယ်။အဲ့ဒါတော့အာမခံတယ်။ဒါနဲ့မနက်စာလင်ပန်းကဘာလို့တေသူနဲ့အတူတူတွေ့ရတာလဲ။အဲ့ဒါကတော့ကျမပြစ်ချလိုက်တာ။အဲ့တော့မှတေသူဟာကျမပဲလို့ထင်စရာဖြစ်မယ်မဟုတ်လား။တော်တော်ပိုင်းနဲ့လုံးရပါပဲ။ပါကာပိုင်းကမှတ်ချက်ချလိုက်ပါတယ်။ငါလည်းအစကတော့လေဒီအီစတာကားကိုမင်းတက်လိုက်တာများလားလို့ထင်မိသေးတယ်။ဒါပေမဲ့မင်းကိုမြင်ရတော့မင်းကဘဝမှာဘာတွေပဲလုပ်လို့လူသက်တာမျိုးတော့လုံးဝလုံးမှာမဟုတ်ဘူးလို့ငါသိလိုက်တယ်။အော်ကျမအဲ့ဒီတော့တတ်တိမရှိဘူးလို့ရှင်းထင်တာလား။မင်းဘလောက်ပဲပောက်ကွဲစရာကြုံကြုံအဲ့ဒီလိုတော့လုံးမမဟုတ်ပါဘူးပါကာပိုင်းကပြုံးပြီးပြောလိုက်ပါတယ်ဒီနောက်မှာပါကာပိုင်းကဆက်ပြီးပြောပါတယ်ကဲတို့သွားကြရအောင်ရှင်းစရာရှိတာတွေရှင်းပြီးရင်စထရက်တန်ဟီးလ်ကမင်းရဲ့အိမ်ကိုပြန်ကြတာပေါ့ဟုတ်တယ်မဟုတ်လားစထရက်တန်ဟီးလ်ကိုသွားတဲ့ဘတ်စကားအကြောင်းပြောတော့ကမင်းတိတ်ဆိတ်ဝင်စားခဲ့တယ်လေမြူရီယန်ကင်းကတွန့်ဆုတ်တွေ့ဝင်နေပါတယ်သူ့ဆွေမျိုးအတိုင်းဝဲရဒီဇက်လန်ကိုယုံကြည်ကြမှာမဟုတ်ဘူးကျမတတ်တယ်လို့ပဲထင်ကြလိမ့်မယ်အဲ့ဒါငါတောင်းဝန်ထားလိုက်ပါကွာမစ္စတာပါကာပိုင်းကအာမခံလိုက်ပါတယ်သူတို့ရဲ့မိသားစုရာဇဝင်ကိုငါသိထားပါတယ်လာဟိကလေးမမင်းမမိနဲ့နော်တီဟီတန်မှာအသေးကွဲနေတဲ့လူငယ်တယောက်ရှိတယ်တို့တွေပကတက်သွားတဲ့အခါသူ့လေရင်နဲ့လိုက်နိုင်မှုစီစဉ်ရမယ်ကွာမင်းကလေးကရှက်သွားပြီးပြုံးလိုက်ပါတယ်ကျမလိုက်ဖို့အသင့်ပါပဲတကားစီကိုသူမကထွက်သွားပြီးမှပါကာပိုင်းကိုလှည့်ကြည့်ပြီးကျမလေဒီအီစတာကားမဟုတ်ဘူးဆိုတာကိုကျမကမမြင်ခင်နဲ့ကသိခဲ့တယ်လို့ရှင်းပြောခဲ့တယ်နော်ဘယ်လိုကြောင့်အဲ့လိုပြောနိုင်တာလဲထို့သူမေးပါတယ်ဩအချက်လက်တွေကြောင့်မို့ပါကာပိုင်းကလည်းပြန်ဖြေပါတယ်အချက်လက်တွေဟုတ်လားမစ္စတာပါကာပိုင်းဟုတ်တယ်လေလော့ဒ်နဲ့လေဒီမီရှဲဒီဗာတို့မှနှစ်ယောက်စလုံးကမျက်လုံးပြတွေရှိကြတယ်ကောင်စိတ်ဝင်ကပြောတော့သူရဲ့သမီးဟာမျက်လုံးနဲ့တွေရှိတယ်ဆိုတော့တခုခုမှားနေပြီဆိုတာသိလိုက်ရတယ်။မျက်လုံးနဲ့ရှိတဲ့မိဘတွေကမျက်လုံးပြာနဲ့ကလေးမျိုးမွေးနိုင်ပါတယ်။ဒါပေမဲ့မျက်လုံးပြာနဲ့မိဘတွေမှာတော့မျက်လုံးနဲ့ကလေးမျိုးဘယ်တော့မှမမွေးဘူးကွ။တိတ်ပန်ဆိုင်ရာမှန်ကန်ချက်တခုပဲ။ကဲရှင်းပြီလား။ဟုတ်ပါပြီ။ရှင်ကတိတ်တော်တဲ့လူတစ်ယောက်ပါပဲရှင်။မ
Muriel King ကတူတူပြန်ပြောလိုက်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ရှီရက်မျိုးကပဟေလီဆိုတော့ဘာသာပြန်စုံတော့ဇက်လန်အစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနှားဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ